Alamai mengelaba, baseball kan ini cuci lagi barang kena. Dini mah, jenaroh music video debu ku jenaroh reaction lo dalam apa barai. Alamai ti bida pide suruh shine ada cingu jenaroh. Dini mah reaction lo dalam apa barai. Di tuat datang macam jadi ada cingu mana. Jesus bawa kuai suruh cingu ku jenaroh. Dini mah reaction lo dalam apa barai. Shine aro alam ti bida apa mana. Tahu ku ya kuai suruh cingu. Luri ya tu topi mana tu ti jalan apa barai. ไอ้ท่องกูอยากกู้เสียสุดเลยแต่เชนงอะไรบ้างเนาะยังเอาเนี่ยไอ้ทีมบ่าวไนน์ตี้บ่าวเนี่ยสุดเนาะดิที่เชนงตัวตัวเล็กกูขันซามีเมลูจะเอาเทนเนี่ยพับพิวเลยสุดเนาะท่องกูอยากกู้เสียบ้างเนาะแต่เชนงเขาเสียงว่าท่องกูอยากกู้เสียสุดท่องกูอยากเสียท่องกูอยากกู้เสียบัวเลยสุดเนาะดิที่เชนงจะได้ไปตัวเล็กกูขันซามีเมลูเลยสุดเนาะท่องกูอยากกู้เสียปะวันจิมันมวยพาร์ตตุยเอ็ปพากันจังหวะตัวกูตุยเอาชีนี่เลยตุยเอ็ดเตยมาตุยพากันเอ็ดเ
ကျွန်တော်တို့ဒီမှာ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 
နေရစပစ္စည်းတွေအစအရမ်းမိုက်တယ်ဗောနော်အဲ့မှာတို့တုံးထားတဲ့ desk set တွေ jet တွေဒီ cassette တွေ microphone တွေ Einstein တွေအားလုံးအစဗောနော်တို့အသေးသေးချာပြင်ဆင်ပြရိုက်ထားတာဖြစ်တဲ့အတွက်အရမ်းကြည့်လို့ကောင်းတယ်ဗောနော်ဟုတ်ပြီကျွန်တော်စကားအများကြီးမပြောဘဲနဲ့နော် reaction လုံးနဲ့တွားကြည့်လိုက်အောင်နော်โอเคเดี๋ยวจัดไล่ไปสรแล้วยาบีแล้วเราจะลั่นซะเลยป่ะเนาะชิ้นซะเลยป่ะพี่ว่าซะตัวเนี่ยตอกนี่ดิชิ้นซะแล้วปอกชาอย่างนี้อืมนี่เนี่ยตอกไล่โหลพะเนี่ยป่ะโหโหลงซะแฮตตะกวยเนี่ยว้าวสติทามิล่ะไม่ดีเนาะဒီမှာနောက်အပေါ်နှလုံးသားဟတ်တက်ကွင်းနေဆိုတာ ਨੇ ဝိုးချင်းတယ်လိုက်တင်ကစနော်ရမ်းမိုက်တယ်နော်တီတီချာလေးကိုထည့်ထားတာပေါ့နော်အဲ့ခဏနော်ခဏဘယ်ဘာရင်းလဲဆန်ပြောင်းလို့မိုက်ခရိုဖုန်းကိုကြည့်နော်တကယ်ဒီကကမိုက်ခရိုဖုန်းစတိုင်လေးသုံးထားပါတော့အရာလေးကစအင်းနာဒီဖောင်းစတိုင်လေးဆိုရင်လည်းဒါဗင်ဒေ့စ်စတိုင်လေးပေါ့နော်ရီထရိုဒီဇိုင်းလို့ခေါ်တာပေါ့နော်ရီထရိုဖောင်းလေးပေါ့နော်ရီထရိုဖောင်းဒီဇိုင်းလေးจับไมค์เลยเนาะเดี๋ยวมาแบ็คกราวด์ยะปลุกจ้ะเออแล้วถ้าเราว่ากรีนสกรีนเนี่ยย้ายตาขึ้นมั้ยเนาะกรีนสกรีนเนี่ยย้ายตาขึ้นมั้ยพี่ๆส่วนนี้ดิแบ็คกราวด์ปูไล่เลยป่ะเนาะထားလာတဲ့ချိန်ကိုပြန်စောင့်ပြိုက်ထားလာတယ်နော်ဘူတာမရေကြီးတယ်ကိုမတိကေဟာအိတ်ကစတော့လောကရှယ်ပဲဒီရှုလေးဆိုတော်တော်မိုက်တယ်နော်ဒီမှာဒီ subject တစ်ခုကြားလိုက်တဲ့အနေနဲ့သူရိုက်ထားအောင်နော်ရမ်းမိုက်တယ်ရှုခင်းရလဲကုံမဝပီတန်ရမြနေတီမျက်ရည်မြဒီနေရာမှာဆွေးတော့တခုသတိထားမိတော့เนาะဘာလဲဆိုတော့သူကဒီ1980ပဝန်းကျင်ရဲ့ vibe ကိုလိုချင်လို့ဒီဘူရာပုံစံရိုက်ထားတယ်လို့ထင်တယ်ပေါ့เนาะအဲ့တော့ကျွန်တော်မြန်မာပြည်ရဲ့အားသာချက်ပေါ့เนาะမြန်မာပြည်ရဲ့အာသာချက်ကအခုလိုမျိုး1980 1990ခုနှစ်ဟိုတုန်းကခုနှစ်ပုံစံတွေရိုက်မယ်ဆိုရင်တော့
စိတ်နေတအားများလိမ့်မယ်ပေါ့နော်ရှုခင်းတအားများမယ်ဘာလို့ဆိုတော့အဲ့ဒီတုန်းကပုံစံနိုင်မယ်လေနော်အားလုံးကတချို့နိုင်ငံတွေမှာဆိုတော့မိုးပြင်းရထားတွေမြေရထားတွေတောင်းနေတာပေါ့နော်အာဒီမှာတော့မြန်မာတော့မရှိသေးဘူးဆိုတော့ဒီလိုမျိုးဟိုအရင်တုန်းကခစ်ပေါ့နော်1980 1990ပတ်ဝန်းကျင်လိုမျိုး vibe ကိုပြန်ပြီးရိုက်တဲ့အချိန်ဆိုရင်တော့ဒီရှုခင်းတွေတိတ်မရှားတော့ဘူးနော်ရမ်းများနေတီမြဲ့ဘန်းကိုလှုပ်လိုက်ရနော်တစ်ချက်ကြည့်ထားမယ်နော်သူရဲ့ဒီ music video တိရုပ်ဖော်တဲ့ဟာလေးကိုကျွန်တော်တို့လည်းနားလည်အောင်ပေါ့နော်တွေ့ရဲ့ရာရာပြည့်စည်ပြုံးလေတဘောကတော့ဒီကောင်မလေးကဒီတတိမမွားပေါ့နော်ပန်းတတိလေးကိုခြင်ထားဆိုတတိမမွားလေးတွေကိုသူကသဘောကျတယ်ပေါ့နော်ဒါပေမဲ့ကောင်လေးကကြတော့ជីជីမမတွေပြေးခြင်းတယ်ပေါ့နော်အဲ့လိုမျိုး vibe ကိုမြင်ရတယ်ပေါ့နော် wow နော် setting ရတော့ share ပဲနော်တော်တော်မိုက်တယ်ဒီမှာ dash set တွေအစားပေါ့နော် dash set တွေတုံးထားတဲ့ဒီ lighting တွေအစားတယ် vintage တွေပေါ့နော်ဒီမှာဆိုရင်တော့ဒီခန်းစီ light ကအနောက်မှာ lighting ပေးထားပေါ့နော် lighting ပေးထားတယ်ဒီဘက်ကိုထိုးထားတယ်ပေါ့နော်အဲ့တော့အရန်မိုက်တယ်ဟုတ်ဒီနေရာမှာတစ်ခုဖြတ်ပြီးတော့ပြောချင်တာပါเนาะအာဒီနေရာမှာကျွန်တော်ဗီဒီယို editing review reaction ပုံစံနဲ့တွားနေတဲ့ခါမှာကျွန်တော်ကဒီအရန်ကြီးဟိုတော်လုံးတက်လုံးလို့သူတို့ဆရာလောက်နေတာတော့မဟုတ်ဘူးဆိုတာတော့တီးခိုင်းစီချင်တယ်ပါเนาะအာကျွန်တော်လည်းဗီဒီယို editor တယောက်ဖြစ်တဲ့ခါမှာပါเนาะအာဒီ reaction ပုံစံလေးနဲ့ကျွန်တော်တင်ဆက်ပေးတာဖြစ်တယ်ပါเนาะကျွန်တော်တည်သလောက်နေပါเนาะကျွန်တော်လည်းအကုန်လုံးတော့မသိဘူးเนาะဒီမှာတချို့တုံးထားတဲ့ဟာတွေဆိုရင်ပါเนาะဒါပေမဲ့အရန်ကောင်းလုံးလို့ပါเนาะကျွန်တော်နှစ်ချိုက်လုံးလို့ကျွန်တော် reaction လုပ်ပေးတာဖြစ်ပါတယ်မကဆက်ကြည့်။ဟောမတွေ့လား။သုံးထားတဲ့နှစ်ချက်ကအဲ့ဒါ1980 1990ခုနှစ်ကနှစ်ချက်တွေပေါ့နော်။ကက်ဆက်ဒီကက်ဆက်နဲ့ပေါ့နော်။အထဲမှာကက်ဆက်ထည့်ယူမှနားထောင်ရတဲ့ player ပေါ့နော်။ခုခေတ်မှာဆိုဘလို့ခေါ်မလဲမသိဘူး။ဟောဒီမှာဆိုလည်းတစ်ခုမြင်ရတယ်နော်။ဘာလဲဆိုတော့ကောင်မလေးကအဲ့လိုတည်တည်မမွားလေးနဲ့နားထောင်နေတာပေါ့နော်။ကက်ဆက်တည်တည်လေးနားထောင်။ကောင်လေးကအကြီးကြီးပေးချင်တယ်ပေါ့နော်အဲ့လို vibe တစ်ခုမြင်နေရပြီပေါ့နော်ပြောဇလန်းပုံပေါ်ထားတဲ့သဘောကတော့ကောင်မလေးကတည်တည်မမမလေးကို give side တယ်ကောင်လေးကအကြီးကြီးမမပေးချင်တယ်ဒါပေမဲ့ကောင်မလေးကအကြီးကြီးမမတွေတိတ်မကြိုက်ဘူးအဲ့ပုံစံပေါ့နော်စကမ်းဆက်နော်ဒီလိုမျိုးကက်ဆက်တည်းရနော်ခုခေတ်မှာတော့မရှိတော့ဘူးထင်တယ်ပေါ့နော်ဘလိုမျိုးဘယ်ကနေများရယူပြီးမှရိုက်ကြလဲမသိဘူးပေါ့နော်ခုခေတ်မှာတော့နားထောင်တဲ့လူမရှိသလောက်တော့ရှားမယ်ထင်တယ်ပေါ့နော်ဒါပေမဲ့အခုကျွန်တော်ကြားမိတာပေါ့နော်ကိုဂျင်းမီရဲ့တခြင်းမှာလည်းဒီကက်ဆက်နဲ့ကက်ဆက်ခွေနဲ့ထုတ်မယ်လို့ကြားတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဆက်ပြီးကြည့်လိုက်အောင go you be paris alone ya do me mate sienta mo twa ne de twa me shi akom la na ti khan sa mi la ma ti bu no di ma u ya sa ti yo saung twa de akwet ka ra yan mai de bya lo wa no ko di ma transition le yan la ya no di ya ni di ba ko twa pi lo chein ma di ti mi ya pyaot twa de transition တော့မိုက်တယ်နော်တစ်ဆက်ထည့်ရိုက်ထားတာပေါ့နော် wash ရိုက်ထားတာဖြစ်တဲ့အတွက်ဒီလိုမျိုးသူ့ကွယ်သွားတဲ့အချိန်မှာကောင်မလေးရဲ့ထွက်သွားတယ်ထင်ပါတယ်နော်ဦးရစာမျက်နှာကိုကြည့်လိုက်ကြက်လုံးကိုကြည့်ပေါ့နော်ကြည့်ပေးနော်တရုတ်ဆောင်ဝိုင်းတရုတ်ဆောင်လေးရဲ့တရုတ်ဆောင်ချက်ကတော့မျက်လုံးပေါ့နော်အခုတရုတ်ဆောင်ပညာမှာတော့တကယ်အားလုံးကဒီမျက်လုံးမှာစကားပြောတယ်ပေါ့နော်တယောက်နဲ့တယောက်လူမှုဆက်ဆံရေးမှာတော့လကောင်းတရုတ်ဆောင်ချင်းမှာတော့ကောင်းပါတော့အရင်ဆုံးပါဦးကြည့်ရလဲဆိုတော့မျက်လုံးပေါ့နော်မျက်လုံးပါပဲတယောက်တစ်ယောက်စကားပြောမယ်တယောက်နဲ့တွေ့ဆုံနေဆိုရင်လည်းအရင်ဆုံးကြည့်တာမျက်လုံးပဲပေါ့နော်ဘသူမှလက်တွေချောက်လို့အရင်ကြည့်မှစကားပြောတာမျိုးသိမ့်မရှိပါဘူးနော်မျက်လုံးကိုကြည့်မှနှုတ်ဆက်ကြတယ်စကားပြောကြတယ်ပေါ့နော်အခုဒီမှာဆိုလဲသူ့မျက်လုံးကတကယ်ကြည်ကွဲတယ်မျက်လုံးပေါ့နော်ရမ်းမိုက်တယ်အကုန်မလာနေတီကလာမဲနေပြီ
mic เนาะဒီမှာလဲဒီ vintage ဒီ mic ဒီ mic ကတော်တော် mic တယ်เนาะကြည့်လို့လည်းအရင်လာတယ်เนาะရွှေရောင်လေးနဲ့ဒီမှာ shine ရတော့ဒီခုနကမပြောမိဘူးเนาะသူစပင်ကေးရဆာလုံးဝပြင်ဆင်ထားတယ်เนาะရှင်ပဲဒီအင်ဂျီပုံစံဆိုရင်လဲအာခုက christmas color လဲနေပြီဆို christmas color design တော့မှသွားစင်နေတယ်ဟုတ်ပြီဆက်ကြည့်လာတော့เนาะဒီမှာဆိုလဲတစ်ချက်ကြည့်လိုက်တော့မှာ1980 1990ပတ်ဝန်းကျင်ဆိုတော့ဒီခေါင်းလောင်းပေါင်းမီခစ်စားခဲ့တည်တယ်ပေါ့နော်ဒါလူကြီးပိုင်းတွေတော့မှီပြန်နော်ခေါင်းလောင်းပေါင်းမီလို့ကျွန်တော်သိတယ်ဘယ်လိုခေါ်လဲတော့မသိဘူးဘာဘဲဆိုတာမသိဘူးနော်အဲ့လိုခေါ်တာအဲ့တော့လည်းသူ့ခင်နဲ့သူ့ခါရရှယ်ပေါ့နော်အခုလဲတော်တော်များများဒီဇိုင်းတွေအခုကတော့ဒီဇိုင်းအစုံပေါ့နော် mist ဖြစ်နေတဲ့ခါလားဆိုတော့မှိုက်တယ်နော်ဒီမှာဆိုလဲတွေ့ရနော်မှန်တီးတီးလေးနဲ့ကြည်နေတာပေါ့နော်သူကြိုက်တယ်မှန်တီးတီးလေးကြည်တာအဲ့ဒါကိုကောင်လေးကလာပြီးတော့မှန်ကြည်လာပေးတယ်ပေါ့နော်သူကြိုက်တဲ့ဟာရှိရှိပေးခြင်းတယ်ပေါ့ကွာတဘောကအဲ့ဒါမျိုးကောင်းကြီးနေပေးခြင်းတယ်ဒါပေမဲ့ကောင်မလေးကသူကြိုက်တဲ့ဟာကိုပဲသူကကြိုက်တယ်ပေါ့နော်အဲ့ဒီမှာတဘောသားမတိုက်ဆိုင်တော့အဲ့ဒါ quality ကြီးကြီးပေါ့နော် quality ကြီးကြီးဖြစ်သွားတယ်ကွဲရဲအစီအလေးဖြစ်သွားတယ်ပေါ့နော်အဲ့တော့အခုချိန်မှာ relationship ရှိတဲ့လူတွေလည်းသတိထားဖို့ပေါ့နော်အာကိုကောင်မလေးကြိုက်တဲ့ဟာဆိုရင်တော့ဒီလိုမျိုးပေါ့နော်ကိုကြိုက်တဲ့ဟာနဲ့အတင်းပြီးအတင်းချုပ်လို့ရမလဲအတင်းကြီးလဲလဲပြီးမှပေါ့နော်မကြိုက်ခိုင်းဖို့ပေါ့နော်ဒီမှာပညာပေးဇလန်ပေါ့အာများကြပြီโอ้ไม่ได้เนาะဟုတ်ပြီဒီမှာတော့ transition ရတော့ဗောเนาะဒီဥရစာမိုက်ကိုတွန်းလိုက်တယ်မိုက်ကိုတွန်းလိုက်တယ်အောက်ကနေမိုက်ကိုဖားလိုက်တယ် transition ပြောင်းသွားရမ်းမိုက်เนาะ director ရဲ့ idea ဗောเนาะအရန်ကောင်းတယ်ဥရစာကတော့လောဗောเนาะတရုပ်ဆောင်ထားတာတော့တကယ်ကြည်ကွဲတဲ့ပုံစံဗောเนาะမဆိုလဲတော့ယထားတွေဆိုရင်တော့တကယ် vintage ပုံစံပေါ့နော်ဒါတွေဒီယထားတွေဟိုခက်ခက်ရှာရှာမလို့ပေါ့နော်ဒီ vintage စီးတယ်မြန်မာပြည်မှာရမ်းပေါ်တယ် Okay music video ဒီလောက်ပါပဲနော်အာဒီမှာတစ်ခုထပ်ပြီးတော့ကျွန်တော်ပြောချင်တာကဒီခုကျွန်တော်လုပ်တဲ့ဗီဒီယိုက music video editor view ကနေကျွန်တော် reaction လုပ်ပေးတာဖြစ်တယ်ပေါ့နော်ဟိုတခြားတစ်ချင်းပိုင်းတွေကိုကျွန်တော်ကအားထည့်ပြီးတော့မပြောထားဘူးပေါ့နော်ဗီဒီယို edit နဲ့ပတ်သက်တဲ့အရာတွေပဲကျွန်တော်ပြောထားတာဖြစ်တယ်ပေါ့โอเคဒီဇလန်လေးရဲ့သဘောတရားကတော့เนาะခုနပြောသလိုပဲကောင်မလေးကတီတီမမလေးတွေကိုကြိုက်တယ်ဂူးဆိုင်တယ်ကောင်လေးကအဲ့တီတီမမလေးတွေနေရာမှာသူကជីជីမမပေးချင်တယ်ပေါ့နော်အဲ့ဒီမှာသူတို့နှစ်ယောက်ကควายជីជីတော့မဟုတ်ဘူးဆိုပေမဲ့ပေါ့နော်ဒါတဘောသားချင်းမတိုက်ဆိုင်တော့ပေါ့နော်ဒါပေမဲ့ကြာလာတဲ့ခါကျတော့များလာတဲ့ခါကျတော့ဒီနောက်ပိုင်းကျတော့ क्वे တဲ့ scene ဖြစ်တယ်ပေါ့နော်ဒါကတော့ relationship ထဲမှာကျွန်တော်လည်းသတိထားမယ့်အရာပေါ့နော်အဲ့တော့ကိုကအကောင်းစီချင်တိုင်းလဲအဆင်ပြေတော့တာမဟုတ်ဘူးနော်အဲ့တော့နားလေပြီးတော့ပေါ့နော်ညှိနှိုင်းပြီးတော့အဆင်ပြေအောင်နေထိုင်ကြဖို့လိုတယ်ဆိုတဲ့ channel လေးပဲဖြစ်ပါတယ်ပေါ့နော် Okay music video လည်းရမ်းကောင်းတယ် idea လည်းရမ်းကောင်းတယ် editing လည်းရမ်းမိုက်တယ် color လည်းရမ်းမိုက်တယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒေါက်တာဒီလိုမျိုးကောင်းမွန်တဲ့ music video အများကြီးကိုကြည့်ရှင်ပါသေးတယ်ပေါ့နော် Okay ကျေးဇူးတင်တယ် music ဒီနေ့ music video reaction လေးကဒီလောက်ပါပဲနော်ကျေးဇူးတင်တယ်နောက် video မှာတွေ့အောင်နော် Bye